နေစဉ်ချမ်းသာနဲ့ပြည့်စုံနိုင်ကြပါစေမင်္ဂလာရှိတဲ့နေ့ခင်ချိန်မြင့်မြတ်တဲ့စိတ်ထားအပိုင်းတစ်ပေါ့နော်မြင့်မြတ်တဲ့စိတ်ဒုက္ခထုဇဉ်ရဲ့စိတ်ကတော့ပါပတ္တမိန်ရမတိမနောဆိုတဲ့အတိုင်းပဲအနိတ်တွေကိုပဲကျက်စားတာမကောင်းတဲ့အာယုံမှာပဲသူကကျက်စားအဲ့ဒီနေကြတဲ့စိတ်ကနေမြင့်မြတ်တဲ့စိတ်ထဖြစ်ရအောင်လို့ဘယ်လိုဖြစ်ရမလဲဒါအချင်းချုပ်လေးပေါ့တခြားဘာသာကနေတွေတော့မပြောလို့ဘုရားရဲ့အဆုံးအမမှာတော့တတိပဋ္ဌာန်၄ပါးအဲ့ဒီတတိပဋ္ဌာန်၄ပါးနဲ့တို့ရဲ့စိတ်ကိုပြင်မယ်ပြီးတော့တန်ပဇင်၄ပါးဒါအရေးကြီးတယ်ပြီးတော့ဗျမ္မစိတ်ထားမေတ္တာကရုဏာဒါအရေးကြီးတယ်ပြီးတော့လက္ခဏာအမှန်တရားဒီအမှန်တရားတွေနဲ့တို့စိတ်ကိုပြင်မယ်ပြီးတော့သစ္စာအမှန်တရားနားစေပါနော်တို့နိုင်လောက်ကျင့်ပါတို့ရဲ့စိတ်တွေကမြင့်မြတ်တဲ့စိတ်ဘယ်လိုစိတ်တွေလဲလို့ဦးဇင်းတို့မြတ်စွာဘုရားဟောတဲ့ဝဋ္ဌသုတ်တံမှာလာတဲ့စိတ်တွေကိုအခြေခံပြီးတော့ပြောမှာပေါ့နော်သူတော်ကောင်းတို့ရဲ့ထားတဲ့စိတ်ကဘာလဲဆိုတော့ပေးဆက်ဆွန့်လွတ်တဲ့စိတ်ကိုယ့်ရဲ့အတ္တကိုကြိုးမရှာပဲနဲ့အဘိဓါတွေမပွားပဲနဲ့ဝိတမလောဘတွေမများပဲနဲ့လောကကြီးအတွက်ငါပေးဆက်မယ်နိုင်တယ်လို့ငါပေးဆက်ငါမယ်ငွေချေးတွေနဲ့ပေးဆက်မယ်ခွန်အားတွေနဲ့ပေးဆက်မယ်စေတနာမေတ္တာတွေနဲ့ပေးဆက်မယ်ပြီးတော့လောကကိုမညစ်ကပ်ပဲနဲ့စွန့်နိုင်တဲ့စိတ်ထားပေါ်နိခမ္မလောကကြီးအတွက်ပေးဆက်မယ်လောကကနေလွတ်နိုင်အောင်လို့စွန့်သွားမယ်အဲ့လိုစိတ်ထားသူတော်ကောင်းတို့ရဲ့စိတ်ပါရမီရှင်တို့ရဲ့စိတ်တခုနော်နောက်နံပါတ်2ကတော့ဘာလဲဆိုတော့သီးခံစိတ်ရှင်စိတ်ဆိုးတာတွေစိတ်ဆိုးအမျက်ကိုမမွေးပဲနဲ့စိတ်ဆိုးစိတ်အမျက်တွေကိုမမွေးပဲနဲ့စိတ်ပြတ်မှုတွေမဖြစ်စေပဲနဲ့စိတ်ရှိထားပြီးတော့ဒါတွေစိတ်ရှိဖို့ကကိုသီးခံနိုင်ရမှာပေါ့လေနန်းဆွဲတဲ့ခါကျတော့သူပေပေါ်မှာသူနဲ့အထုခံနိုင်ရမှာအဲ့ဒါသီးခံနိုင်စွမ်းနဲ့တို့စိတ်ကိုရှိထားလောလောကလေးနဲ့စိတ်မဆိုးစေနဲ့အညှိုးမထားနဲ့ပြီးတော့အပြစ်မရှာနဲ့ရမ်းမရှာနဲ့ဖွင့်လှုပ်ပြီးတော့တို့သီးခံလိုက်မယ်ဆိုရင်တော့ဒါစိတ်လေးကောင်းလာမှာဒါဆိုရင်ဒုတိယစိတ်ကတော့သီးခံစိတ်ရှိခြင်းနံပါတ်3ကတော့ဘာလဲဆိုတော့ကျေစုသိတတ်တဲ့စိတ်လူတွေမှာမက္ခပလာဒဆိုတာမက္ခဆိုတာကျေစုကံတာပေါ့တချို့ဘလောက်ကံတယ်လေကိုယ့်မိဘကိုတော့ကျေစုကံတခြားလူဆိုမပြောနဲ့တော့နိဘာနပုတိုက်တူးတယ်ဆိုတာမျိုးကျေစုကိုမသိတတ်လို့ကျေစုကံတယ်ပြီးတော့အပြန်အဆန်ပြုဒီလောက်ဘာကျေစုရှိလဲအပြန်အဆန်ပေါ့ကုန်းပြိုင်တာပေါ့မိဘနဲ့ပြိုင်တယ်ဆရာသမားတွေနဲ့ပြိုင်တယ်ဘုန်းကလည်းသူ့ကိုလုပ်ပေးခဲ့တာပဲဆိုပြီးတော့အဲ့ဒါလို့ကျေစုကံတဲ့သူရောက်မှတို့ရဲ့စိတ်ထားမဖြစ်စေပဲနဲ့ကျေစုသိတတ်တဲ့စိတ်ထားပေါ့နောက်နံပါတ်4ကတော့ရက်ရောသဘောရက်ရောမနောဖြူစင်ခြင်းပုထုဇဉ်တို့မှာများသောအဖြစ်ပါဖြစ်လဲဆိုတော့ကိုယ်ထက်တာတော့မနာလို့ပဲကိုကရှိနေတော့တွန့်ထူတယ်ကိုရတယ်လို့မျိုးသူများကိုမရစေခြင်းဘူးကိုမှနာမည်ကြီးနေတယ်လိုက်တွေများနေတယ်သူများကိုမရစေခြင်းကိုမှ follower တွေများနေတယ်သူများကိုမရစေအဲ့ဒါလို့တွန့်ထူခြင်းပြီးတော့သူကကိုယ်ထက်ပို့သွားတဲ့အခါကျတော့မနာလို့အဲ့ဒီစိတ်ညိုးကဒါသူယုံမှတို့ရဲ့စိတ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုရောင်းပြန်ပြင်လိုက်မယ်
ရဲ့ရောတဲ့စိတ်ရဲ့မနောရှုတဲ့စိတ်နော်အဲ့ဒီအိတ္တအမေစရိယနဲ့တို့စัจကျင်ပဲရဲ့ရောသဘောရှုခြင်းဆိုတဲ့စိတ်ထားမျိုးဒါသူတော်ကောင်းတို့ရဲ့မြင့်မြတ်တဲ့စိတ်ထားပေါ့နော်ဒီကနေ့တော့၄ခုမှတ်ထားကြမယ်အလုံးပေါင်း12ခုရှိတာပေါ့ပေးဆက်ဆွလွတ်တဲ့စိတ်ထားရဲ့ပြီးခံစိတ်ရှည်တဲ့သဘောထားရဲ့ကျေးဇူးသိတတ်တဲ့စိတ်ထားရဲ့ရဲ့ရောသဘောဖြူစင်တဲ့စိတ်ထားရဲ့ဒါကသူတော်ကောင်းတို့ရဲ့စိတ်ထားပြီးမျိုးနော်ဒီလောက်မှတ်ထားပြီးတော့နောက်တစ်ပိုင်းကျမှပဲဆက်ပြီးတော့ဒီသူတော်ကောင်းတို့ရဲ့စိတ်ထားကိုတို့ပွားနိုင်အောင်ကြိုးစားနိုင်ကြပါစေ